1989ခုနှစ်ဘရာဇီးနိုင်ငံဂိုယာနာမြို့မှာစတင်ခဲ့တာပါစီနီယပ်စ်နဲ့လူစီယိုတို့ဟာတန်တိုတန်စာတွေလိုက်လံစုဆောင်းရင်းစွန့်ပစ်ထားတဲ့စေကန်ဟောင်းတစ်ခုတည်းကိုရောက်သွားခဲ့ကြပါတယ်အဲ့ဒီမှာသူတို့ဟာခဲနဲ့ပြုတ်လုပ်ထားတဲ့ကြည်တောင်းတစ်ခုကိုတွေ့ရှိခဲ့ပြီးအဖိုးတန်ပစ္စည်းလို့ထင်မှတ်ကအင်ကိုယူဆောင်လာခဲ့ကြပါတယ်ဒါပေမဲ့သူတို့မသိခဲ့တာကတော့အဲ့ဒီအထဲမှာကဘာပေါ်မှာအန်ဒရေအရှိဆုံးဓာတ်ရောင်ကြီးပစ္စည်းတွေရှိနေတယ်ဆိုတာပါပဲသူတို့ဟာအဲ့ဒီကြည်တောင်ကိုကီရိယာတွေနဲ့ရိုက်ခွဲလိုက်တဲ့အခါထူးဆန်းတဲ့အစိမ်းရောင်အလင်းတန်းတွေထွက်ပေါ်လာခဲ့ပါတယ်။တန်တိုတန်ဆာဆိုင်ပိုင်ရှင်အီဗာနူကဒါကိုသဘောကျပြီးဝယ်ယူခဲ့တယ်လို့အိမ်ကိုပါယူသွားခဲ့ပါတယ်။အမောင်ထဲမှာတောက်ပေါ်နေတဲ့ဒီအလင်းတန်းတွေဟာမြင်ရတာလှပနေပြီးမြင်သူတိုင်းရဲ့အသက်ကိုတိတ်တဆိတ်နှုတ်ယူနေပြီဆိုတာဘယ်သူမှမရိပ်မိခဲ့ကြပါဘူး။ရက်နှဲငယ်ကြာမှာတော့အီဗာနူရဲ့ဇနီးအန်တိုနီယာဟာအပြင်းထန်အော်အန်ဒီဖျားနာလာပါတော့တယ်။အီဗာနူကအစားထောက်ကြောင်လို့ထင်ခဲ့ပေမဲ့အန်တိုနီယာကတော့ဒီထူးဆန်းတဲ့အလင်းတန်းတွေကြောင့်လို့တန်တရားဝင်လာခဲ့ပါတယ်။သူမဟာဒီပစ္စည်းကိုအိတ်ထဲထည့်ပြီးဘတ်စကားနဲ့ကျန်းမာရေးဌာနကိုယူထားဖို့ဆုံးဖြတ်လိုက်တဲ့အခါမှာတော့အခြေအနေတွေကပိုပြီးဆိုးရွားလာဖို့ပဲရှိပါတော့တယ်။ကျန်းမာရေးဌာနကိုရောက်တဲ့အခါမှာတော့ရူပဗေဒပညာရှင်မာစီယိုကဓာတ်ရောင်ကြီးတိုင်းတာတဲ့စက်နဲ့စစ်ဆေးခဲ့ပါတယ်။စက်ကနေအတန်ကြီးအကျယ်ကြီးမြည်လာတဲ့အခါမှာတော့ဒါဟာတာမန်အစိတ်တင်မှုမဟုတ်ပဲချက်နိုဘိုင်လိုမျိုးအကြီးစားဓာတ်ရောင်ကြီးတင်မှုဖြစ်နေပြီဆိုတာသူသဘောပေါက်သွားပါတယ်။မြို့တစ်မြို့လုံးကိုအရေးပေါ်အခြေအနေကြီးညာဖို့လိုအပ်နေပြီဆိုတာကိုလည်းသူချက်ချင်းသိလိုက်ရပါတယ်။စုံစမ်းစစ်ဆေးမှုတွေအရဒီပစ္စည်းဟာ Cesium 139 Cesium 137လို့ခေါ်တဲ့အပြင်းစားဓာတ်ရောင်ကြီးအမှုန့်တွေဖြစ်နေပါတယ်။ဒီအမှုန့်တွေဟာလူတစ်ယောက်ကနေတစ်ယောက်ကိုအလွယ်တကူကူးစက်နိုင်ပြီးမြို့ခံအတော်များများဟာလည်းဒါတွေကိုထိတွေ့မိထားကြပါတယ်။အုတ်ချုပ်ရည်မှုကမြို့ခံအားလုံးကိုစတီဒီယမ်ထဲမှာစုဝေးစေပြီးတယောက်ချင်းစီကိုဓာတ်ရောင်ကြီးရှိမရှိစစ်ဆေးဖို့ညွှန်ကြားလိုက်ပါတော့တယ်။ကြေကွဲစရာအကောင်းဆုံးကတော့အီဗာနူရဲ့တူမလေးစီလက်စတီပါပဲ။တူမဟာဒီတောက်ပတဲ့အမုံတွေကိုကျဲမုံဒီလိုထင်ပြီးလက်နဲ့ကင်ကစားခဲ့သလိုလက်မစေးမဲထမင်းစားမိတဲ့အတွက်ဓာတ်ရောင်ကြီးတွေဟာတူမရဲ့ခန္ဓာကိုယ်ထဲကိုတိုက်ရိုက်ရောက်ရှိသွားခဲ့ပါတယ်။တူမရဲ့ခန္ဓာကိုယ်နေထက်ပေါ်နေတဲ့ဓာတ်ရောင်ကြီးပမာဏဟာစက်နဲ့တိုင်းတာလို့မရနိုင်လောက်အောင်ကိုမြင်မာနေခဲ့ပါတယ်။ဓာတ်ရောင်ကြီးတက်နေတဲ့ပစ္စည်းတွေကိုကွန်ကရစ်တွေနဲ့ဖုံးအုပ်ဖို့ကြိုးစားကြရပါတယ်။ဒါပေမဲ့မိုးသေးထန်စွာရွာသွန်းမှုကြောင့်ဒီဓာတ်ရောင်ကြီးအမှုန့်တွေဟာမြေအုပ်ရည်တွေကိုပါရောက်သွားနိုင်တဲ့အတွက်မြို့ကန်တွေဟာပိုပြီးထိတ်လန့်လာကြပါတယ်။ဓာတ်ရောင်ကြီးတင်ထားတဲ့လူနာတွေကိုလည်းရီယိုဒီဂျနေရိုမြို့ကအထူးဆေးရုံကိုအမြန်ဆုံးပို့ဆောင်ဖို့ပြင်ဆင်ကြရပါတော့တယ်။လူနာတွေရောက်ရှိလာတဲ့အခါမှာတော့ဈေးရုံဝန်ထမ်းတွေဟာသူတို့ပါကူးစက်ခံရမှာကိုကြောက်ရွံ့တဲ့အတွက်ကုသပေးဖို့ညှင်းဆန်ခဲ့ကြပါတယ်။ဒါပေမဲ့အခြေအနေရဲ့ပြင်းထန်မှုကိုသိရှိသွားတဲ့အခါမှာတော့အချို့သောဆရာဝန်တွေနဲ့သူနာပြုတွေဟာအသက်ကိုရင်းပြီးကုသပေးဖို့ဆုံးဖြတ်ခဲ့ကြပါတယ်။ရုရှားနိုင်ငံကပညာရှင်တွေပါရောက်လာပြီးကူညီပေးခဲ့ပေမဲ့လူနာတွေရဲ့အခြေအနေကတော့တနေ့ထက်တနေ့ပိုပြီးဆိုးရွားလာနေပါတယ်။နောက်ဆုံးမှာတော့ကလေးငယ်လေးစီလက်စတီနဲ့အန်တိုနီယာတို့အပါအဝင်လူတော်များများဟာပြင်းထန်တဲ့ဓာတ်ရောင်ကြီးတန်ကြောင့်အသက်ဆုံးရှုံးထရပါတယ်။သူတို့ရဲ့ရုပ်အလောင်းတွေတို့တောင်ဓာတ်ရောင်ကြီးတွေမထွက်လောက်အောင်ခဲနဲ့ပြုတ်လောက်ထားတဲ့ခေါင်းတလားတွေထဲမှာထည့်ပြီးမြုပ်နှံခဲ့ကြရပါတယ်။မြို့ခံတွေကတော့သူတို့ရဲ့ပတ်ဝန်းကျင်ညစ်ညမ်းမှာကိုစိုးရိမ်ပြီးဒီမြုပ်နှံမှုကိုပြင်းပြင်းထန်ထန်ကန့်ကွက်ခဲ့ကြပါတယ်။ဒီဖြစ်ဖြစ်ဟာနျူကလ িয়ার ဆေးရုံပြင်ပမှာဖြစ်ပွားခဲ့အဆိုးရွားဆုံးတန်းရောင်ကြီးတင်မှုအဖြစ်တမိုင်းတွင်သွားခဲ့ပါတယ်။တာဝန်ရှိသူတွေဟာထောင်ဒဏ်တွေချမှတ်ခံခဲ့ရသလိုတန်းရောင်ကြီးပစ္စည်းတွေကိုထိမ့်သိမ်းတဲ့စီခံတွေကိုလည်းပုံမတင်ချက်ခဲ့ပါတယ်။ဒါဟာပေါ်ဆာမှုတစ်ခုကြောင့်လူတော်များများရဲ့ဘဝတွေဘယ်လိုပျက်စီးသွားရသလဲဆိုတာကိုပြသနေတဲ့သင်ခန်းစာတစ်ခုပဲဖြစ်ပါတယ်။